ဒီမိုကရက်တစ်မြန်မာအသံ TVB ရဲ့ဒီဇင်ဘာ4ရက်ညနေခင်းသတင်းတွေကိုတင်ဆက်ပေးပါမယ်။ဒီကနေ့နားဆင်ရမယ့်သတင်းတွေကတော့ဗမော်နဲ့မန်စီမြို့တွေကို KIA နဲ့ပူးပေါင်းတပ်တွေကစတင်ထိုးစစ်ဆင်တိုက်ခိုက်နေတဲ့သတင်း၊နှထိုးကြီးမြို့နယ်မှာကိုရီးယားဘာသာစကားသင်တန်းကျောင်းကိုစစ်တပ်ကဘုံကျဲလို့သင်တန်းသား2ဦးသေဆုံးပြီး2ဦးထဏ်ရာရသွားတဲ့သတင်းနဲ့အလောက်ကန်ရှားပါလာလို့ပြည်တွင်းအလောက်ကန်ရှားဝေးရေးအေဂျင်စီတချို့ရန်နာသွားတဲ့သတင်းတွေနားဆင်ကြရမှာပါ။ကချင်လွတ်လပ်ရေးတပ်မတော် KIA နဲ့ပူးပေါင်းတပ်တွေဟာကချင်ပြည်နယ်ဗမော်နဲ့မန်စီမြို့ဝင်းကျင်မှာရှိတဲ့စစ်ကောင်စီတပ်စခန်းတွေကိုဒီဇင်ဘာ4ရက်ဒီမနက်အစောပိုင်းကစတင်ပြီးကြပြိုင်နဲ့ထိုးစစ်ဆင်တိုက်ခိုက်နေပြီလို့ KIA KIO သတင်းပြန်ကြားရေးတာဝန်ခံဗိုလ်မှူးကြီးနော်ဘူးက DBB ကိုပြောပါရယ်ဗမော်နဲ့မန်စီကို KIA နဲ့ပူးပေါင်းတပ်တွေကပိတ်ဆို့ထားတာလာအတော်ကြားခဲ့ပါပြီလက်ရှိမှာတော့စခန်းတချို့ကိုတင်းစီရမိထားတယ်လို့သတင်းတွေထွက်နေပေမဲ့မြေပြင်ချင်းတွေမသိရသေးလို့အတီမပြုတ်နိုင်သေးဘူးလို့လည်းဗိုလ်မှူးကြီးနော်ဘူးကပြောဆိုပါရယ်ဗမော်နဲ့မန်စီတဝိုက်ကဒေသခံတွေကတော့ဘေးလွတ်ရာတင်းဆောင်နေကြတယ်လို့သိရပါတယ်။ပိမိနေသူတွေဘလောက်ရှိနိုင်မလဲဆိုတာကိုတော့ဒေသခံတွေကိုဆက်သွယ်မေးမြန်းနေပေမဲ့ဆက်သွယ်ရေးလိုင်းတွေအလုံးပြတ်တောက်နေတာကြောင့်ဆက်သွယ်လို့မရသေးပါဘူး။ဒါအပြင်ဗမော်ခြေဆိုင်ခလာရ49လက်အောက်ကရှေတန်းစခန်းတွေကိုပူးပေါင်းတပ်တွေကသိမ်းပိုက်ထားနိုင်တယ်လို့မန်စီမှာကြံနေတဲ့စစ်ကောင်စီလက်ကျန်တရင်တွေမှာလည်းတိုက်ပွဲတွေပြင်းထန်နေတယ်လို့ CDM ဘုတ်ကြီးစင်ရော်ကပြောပါတယ်။လက်ရှိမှာတော့စစ်ကောင်စီဘက်ကစစ်ကူတွေတော့လာရောက်တဲ့အခြေအနေမရှိပဲရှီဖီးသားတပ်တွေနဲ့ပဲတိုက်ခိုက်နေတဲ့အခြေအနေလို့ KIO ဘက်ကပြောပါတယ်။မန္တလေးတိုင်းနထိုးကြီးမြို့နယ်နဘဲမြစ်ကျေးရွာကကိုရီးယားဘာသာစကားသင်တန်းကျောင်းကိုစစ်ကောင်စီတပ်ကဒီဇင်ဘာ2ရက်ညနေ4နာရီခွဲဝန်းကျင်မှာ၄ချောင်းကနေဘုံကျဲတိုက်ခိုက်ခဲ့တဲ့အတွက်သင်တန်းတက်ရောက်နေတဲ့ကျောင်းသား2ဦးသေဆုံးပြီး2ဦးထဏ်ရာရသွားပါတယ်။စစ်ကောင်စီတပ်ရဲ့၄ချောင်းကနေဂျက်တိုက်လေရင်နဲ့ဘုံကျဲတိုက်ခိုက်ခဲ့တာကြောင့်ကျောင်းသားတွေသေဆုံးဒဏ်ရာရခဲ့တာတွေအပြင်သင်တန်းကျောင်းဆောင်လည်းပျက်စီးသွားခဲ့တယ်လို့နထိုးကြီးမြို့နယ်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ရဲ့တာဝန်ခံတစ်ယောက်ကပြောပါတယ်။အခုရက်ပိုင်းအတွင်းနထိုးကြီးမြို့နယ်အတွင်းမှာပြည်သူ့ကာကွယ်ရေးတပ်ဖွဲ့နဲ့စစ်ကောင်စီတပ်တို့နှစ်ဖက်တိုက်ပွဲတွေဖြစ်ပွားတာမရှိပေမဲ့စစ်ကောင်စီဘက်ကတော့နထိုးကြီးမြို့နယ်ကစည်ရည်နဲ့မတက်ဆိုင်တဲ့ကြေးရွာတွေနဲ့စာတင်ကျောင်းတွေအပါအဝင်ဖုံးကြီးကျောင်းတွေကိုပိတ်မှတ်ထားပြီးလေကျောင်းတိုက်ခိုက်တာတွေနဲ့လက်နက်ကြီးပစ်ခတ်တာတွေဇက်တိုက်ပြုလုပ်နေတယ်လို့လည်းဒေသပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေစီကနေသိရပါဗျ။ထိုင်းမြန်မာနယ်စပ်ကန်ကနပူရီခရိုင်ထဲမှာဒီဇင်ဘာ2ရက်ည9နာရီလောက်ကတရားမဝင်မြန်မာနိုင်ငံသား6ယောက်နဲ့အတူကြီးစံအတောင့်3000နီးပါးဖမ်းဆီးရမိတယ်လို့မန်နေဂျာအွန်လိုင်းထိုင်းသတင်းမှာဖော်ပြပါတယ်။ကန်ကနပူရီနယ်ခြားဆောင်တပ်နေမီခန်ရဲ့ကျေးရွာလုံခြုံရေးတွေပါဝင်တဲ့ပူပေါင်းအဖွဲ့ဟာနေမီထဲမှာရာဇဝတ်မှုကင်းစင်ရေးအတွက်ကင်းလက်စစ်ဆင်နေစဉ်ကန်ကနပူရီမြို့ဘန်ကောင်အုပ်စုဝိနန်ခေါင်ရွာသွားလမ်းဘေးတနေရာမှာပုန်းခိုနေတဲ့လူတစုကိုတွေ့ရှိတယ်လို့တာဝန်ရှိသူကသတင်းထောက်ကိုပြောပါတယ်။စုစုပေါင်းအမျိုးသား6ယောက်ဖြစ်ပြီးသူတို့ကိုမတင်ကားလို့စစ်ဆေးရမှာမြန်မာနိုင်ငံသားတွေဖြစ်တဲ့ထိုင်းနိုင်ငံဝင်ရောက်လာတဲ့အထောက်အထားတစုံတရာမရှိတာကြောင့်ဖမ်းဆီးစစ်ဆေးခဲ့တယ်လို့ဆိုပါတယ်။သူတို့တဲခိုးတဲ့နေရာကိုလိုက်ပြခိုင်းရမှာဘန်ကောင်ရက်ကွက်နေမြေ15ကအိမ်တစ်ပတ်မရှိတဲ့နေအိမ်တစ်လုံးဖြစ်ပြီးအဲ့ဒီအိမ်ထဲဝင်ရောက်ရှာဖွေရမှာတက်တာလေးလုံးတွေက22မမကြီးစံတောက် 2000 နောက်ထပ်ဘူးငယ် 30 တွေက12မမကြီးစံ 850 တောင်တွေ့ရှိခဲ့ပါတယ်။ဒီကိစ္စနဲ့ပတ်သက်လို့အင်ရှင်ဖြစ်သူမြန်မာအမျိုးသားကိုတရားမဝင်ဝင်ရောက်လာသူတွေလက်ခံတဲခိုးခွင့်ပေးမှုနဲ့ကနအူးအမှုဖွင့်တာပြီးကြီးစံတွေနဲ့ပတ်သက်လို့ဆက်လက်စစ်ဆေးနေတယ်လို့တာဝန်ရှိသူကပြောပါတယ်။အလောက်ကန်ခွင်လန်းရှားပါလာတာကြောင့်ပြည်တွင်းအလောက်ကန်ရှားပွဲအေဂျင်စီတချို့လုပ်ငန်းရပ်ဆိုင်းလိုက်ရတာတွေရှိတယ်လို့အဲ့ဒီလုပ်ငန်းလုပ်ကင်နေသူတွေစီကသိရပါဗျ။မြန်မာနိုင်ငံမှာစစ်တပ်အာဏာသိမ်းပြီးနောက်စီးပွားရေးကျဆင်းလာလို့လုပ်ငန်းတချို့ပိတ်သိမ်းတာလုပ်ငန်းချုပ်ပြီးလုပ်သားအင်အားလျှော်တာလုပ်ငန်းအသစ်တွတ်ချက်မှုယုံနယ်လာတာကြောင့်လုပ်သားအသစ်ခေါ်ယူတာတွေပါကျဆင်းနေတယ်လို့ဆိုပါတယ်။အလောက်ကန်ရှားပွဲချိတ်ဆက်ပေးနိုင်မှုနည်းလာလို့ပြည်တွင်းအလောက်ကန်အေဂျင်စီတချို့အနေနဲ့ဆက်မတောင့်ခံနိုင်ပဲရန်နာကြတာတွေရှိလာတယ်လို့အေဂျင်စီလုပ်ငန်းရှင်တချို့ကဆိုပါတယ်။မြန်မာနိုင်ငံမှာ2021နှစ်စန်းပိုင်းကပြည်တွင်းအလောက်ကန်အေဂျင်စီ60နီးပါးရှိခဲ့ပြီးဒီဇင်ဘာ4ရက်နောက်ဆုံးထုတ်ပြန်တဲ့စာရင်းမှာအေဂျင်စီ86ခုပဲရှိတော့တာတွေ့ရပါတယ်။ကြန့်ရှိတဲ့ပြည်တွင်းအလောက်ကန်အေဂျင်စီတွေအနေနဲ့လည်းရသလောက်တောင်းခံပြီးလုပ်ကင်နေကြရတယ်လို့အဲ့ဒီလုပ်ငန်းနဲ့နှီးဆက်သူတွေကဆိုပါတယ်။အာဏာမသိခင်ကပြည်ပအလောက်ကန်အေဂျင်စီ300လောက်သာရှိရကနေလက်ရှိမှာအေဂျင်စီ600ကျော်အထိရှိလာတာဖြစ်ပါတယ်။မြန်မာနိုင်ငံရဲ့လက်ရှိအခြေအနေအခင်းကျင်းတဲ့လူမှုဘဝတွေကိုပုံဖော်ရိုက်ကူးထားတဲ့မှတ်တမ်းရုပ်ရှင်က30ကျော်ကိုပြသမဲ့ DBB Peak of Flame Festival မှတ်တမ်းရုပ်ရှင်ပွဲတော်ကိုထိုင်းနိုင်ငံချင်းမိုင်မြို့မှာဒီဇင်ဘာ8ရက်ကစပြီး3ရက်ကြာကျင်းပဖို့ရှိပါတယ်။မြန်မာနိုင်ငံရဲ့အခင်းကျင်းတွေလူမှုဘဝတွေနဲ့စုံစမ်းဖော်ထုတ်မှုတွေပါဝင်တဲ့ရုပ်သံမှတ်တမ်းတို32ကားကိုလာမဲ့ဒီဇင်ဘာ8ရက်ကနေ10ရက်အထိ3ရက်ကြာမနက်7နာရီကစလို့ညနေ6နာရီအချိန်ထိချင်းမိုင်မြို့မှာအခမဲ့ပြသသွားမှာဖြစ်ပါတယ်။ Democratic မြန်မာအသံ DBB ကဦးဆောင်ပြုလုပ်တဲ့ DBB Peak ofလင်းဖက်စတီဗယ်ဟာအရင်နှစ်တွေကနဲ့မတူဘဲထူးခြားတဲ့တင်ဆက်ပြသမှုတွေပါဝင်မှာဖြစ်တယ်လို့ DVV ရဲ့အယ်ဒီတာချုပ်ဦးအေးချမ်းနိုင်ကပြောပါရယ်။ရုပ်သံမှတ်တမ်းပြသတာတွေအပြင်ရုပ်သံမှတ်တမ်းပြသတာတွေအပြင်ပေါ့ကတ်ဆိုင်ရာဆွေးနွေးပွဲနဲ့ရုပ်ရှင်ဒါရိုက်တာနာဂျီမှတ်တမ်းရုပ်ရှင်ဖန်တီးသူလေးတီတာ CJ ပရိုဂျူဆာဘိုသက်ထွန်းတို့ရဲ့ရုပ်ရှင်ဖန်တီးမှုဆိုင်ရာအထူးဆွေးနွေးပွဲတွေကိုပါထပ်သွင်းပြုလုပ်သွားမှာလည်းဖြစ်ပါရယ်။လက်ရှိမြန်မာနိုင်ငံရဲ့အခြေအနေအရထုတ်ဖော်ပြောဆိုမှုခက်ခဲတဲ့လူမှုဘဝအကျပ်တဲတွေကိုမှတ်တမ်းရုပ်ရှင်တွေကတစ်ဆင့်ထုတ်ဖော်ပြောဆိုခွင့်ရမယ် DVV Peak of Flame Festival ကိုလာရောက်ကြဖို့ DVV ကဖိတ်ခေါ်ထားပါတယ်။